ကိစ္စလေငါနဲ့နဲ့တွေ့ဖို့လုံးဝသဘောမတူနိုင်ဘူးနင်သဘောမတူတာနဲ့ပဲငါလက်မထအရတော့ဘူးဗျငါလည်းလေအဲ့လိုခက်ခဲတာအောင်မရအောင်ယူချင်တာနေစားရှီစားမဟုတ်ဘူးချစ်သူငါအမြဲချစ်ရမယ်ချစ်သူ ချမ်းသာရဲ့ယောက်ျားတယောက်လိုချင်နေဆိုရင်လေရှာစရာတွေအများကြီးပါငါနေ့ကိုတောင်းဆိုနေတာပါယောက်ျားတခါနဲ့ဖြစ်ချင်တိုင်းဖြစ်နေတယ်မိမတယောက်တော့ငါ့ကိုလည်းလုံးဝသဘောမတူပါဘူးနေ့လေကြရင်ငါလက်ထပ်ရတော့မှနေရလေနေ့ကိုရဲ့အချက်ကိုပြန်ခွဲသလိုဖြစ်နေပြီငါမယူချင်ဘူးဆိုရင်တော့နေ့ကိုကငါ့ကိုတန်းတန်းဆွဲဖြစ်နေရတယ် ထားလိုက်တော့နင်းအတိတ်ကိုအတိတ်မှာပဲထားလိုက်တော့နင်ຫນွေဦးနဲ့ယူပြီးွားရောနင်းပုံစံတွေနင်းပြင်ပါလားသိပြီမော်နင်ငါ့ကိုဆော့ဖတ်တာအရင်များနေပြီနင်းကိုနင်ဖြူစင်ပါတယ်ဆိုတာပေါ်လွင်အောင်ငါ့ကိုအိုးမဲလာမသုံးနဲ့အေးနင်းကြောင့်ຫນွေဦးစိတ်ဆင်းရရပြီဆိုတာကိုငါသိရပြီဆိုတာနဲ့ နင်းနဲ့နှစ်ပတ်ဝန်းကျင်အကြောင်းလေးကိုငါအကုန်လုံးထုတ်ပြောလိုက်ပါဟွန်းပြောလိုက်ပြောပေါ့နင်လုံးသမီးကလုံးရအားလုံးရအကျိုးဆက်ကိုနင့်အကူຫນွေဦးပဲခံစားရမှာစိုးစံတာတော့အမြင်နဲ့စင်မောရပဲ